ပထမရည်ကျင်တာပေါ့နော်ကိုမိုးမိုးနဲ့ပြောတော့ကိုမိုးမိုးကဖုန်းခေါ်လိုက်ကျဟဲ့ရန်အောင်နဲ့နောက်တစ်ယောက်ကတကယ်ရင်တစ်ယောက်ကဟန်ထူးဆန်နဲ့နော်နောက်ပြီးတော့လိုင်လာခန်းနဲ့စူရှိုင်းနဲ့အမျိုးစုံပြောကြတော့ရည်ကျင်တော့အဓိကတက်ခန်းကြောင့်ဖြစ်ပါလိမ့်မယ်နှာခန်းကအဲ့လိုဒီလို sexy lift လေးဖြစ်နေရောလို့ဘာပြောမင်းတွေထွန်းနဲ့မတူပါပဲတော်ပါသေးရဲ့အသိမ်းသားတွေဘောလားရှိရဲ့အာပြန်ထွက်လာတဲ့ result ကတော့ကျွန်တော် video call ကြီးမပြောသေးဘူးလေအခုချိန်မှာတော့အရန် over confident ပဲအားလုံးကလှတယ်ငယ်သွားတယ်နှုတ်သွားတယ်လို့ပြောကြတာပဲမပြောခိုင်းမပြောလဲပြောခိုင်းတာဆိုတော့လေမပြောရန်လို့ဆိုတော့လှလာလှလာလိုက်လိုက်မေးရဆိုတော့လေအခုချိန်ဒီကတော့သဘောကျတယ်အမျက်နှာကတော့ကျွန်တော်ဒီ magical face ပေါ့နော် luxury aesthetic ကနေပြီးတော့အာသူကအဆရာမနဲ့လေခင်နေတာခင်နေတယ်သူကဒီမျက်နှာကိုတဲ့အစီကိုမြင်နေကြပုံစံမဟုတ်တာမျိုးလေးသူတို့လုပ်ပေးခြင်းတဲ့ဆိုတော့ကိုကလည်းစိတ်ဝင်စားပါဘောနော်ဆိုတော့လှခြင်းတဲ့နောက်ပြီးတော့ဘာပြောနုပြတော့လေအနုပညာလုပ်တဲ့အခါမှာနည်းနည်း extension ထပ်ဆက်လို့ရပါဘောကွအမြဲတမ်း overhang စင်ဘောကစင်ပေးရမှာလေဆိုတော့ကိုကမစင်ပေးခြင်းဘူးဆိုတော့နည်းနည်းလေးဇရာကိုလိမ်လိုက်တာဗောအဲ့ဒါနဲ့မျက်နှာလေးပြုပြင်ဖြစ်ပါပြုပြင်ဖြစ်တာဗောနော်ဟုတ်အဆရာမကတော့ဒီ magical နဲ့ app နဲ့ကဟိုးရင်လည်းအာလက်တွဲနေကြဆိုတော့ယုံကြည်တယ်စေးရလည်းကောင်းတယ်ပစ္စည်းရလည်းကောင်းတယ်အဲနောက်ပြီးတော့အာလက်ရောင်အဓိကပေါ့နော်အဓိကဒီစေးကန်းမှာသွားလုပ်တယ်ဆိုဒီစေးကန်းပိုင်ရှင်ကိုကြည့်ရတယ်လေစေးကန်းပိုင်ရှင်တကယ်လှရလားစေးကန်းပိုင်ရှင်လှတော့မှသူ့စေးစွမ်းတယ်လို့ကိုကလက်ခံတာဆိုတော့ဆရာမကိုယ်တိုင်ကလှနေတာဖြစ်တော့ကိုကလည်းယုံကြည်ရဲ့အခုဆိုရင်အာကျွန်တော်လှုပ်ထားတာဆိုရင်ဒီနှာခေါင်းလှုပ်ထားတယ်နှာခေါင်းပြင်ထားတယ်နောက်ပြီးတော့မျက်နှာမေးစိထည့်ထားတယ်အာနောက်ပြီးတော့ဒီမှာဘိုတောက်စ်တွေထိုးထားတယ်ဒီမှာကြိုးကြီးတွေထည့်ထားပါဘောเนาะဆိုတော့နည်းနည်းအကုန်လုံး look ကတော့အားလုံးကတော်တော်ပြောင်းသွားတယ်ဆိုပြီးတော့ပြောကြတာပါဘောเนาะအသိ90ဘောလားရှိရအာပြန်ထွက်လာတဲ့ result ကတော့ကျွန်တော် video call ကြီးမပြောသေးဘူးလေတယောက်ကဆိုဟဲ့နင်လိုက်လာခံနေတူရဲဆိုတော့အခုကိုလိုက်လာလေလို့ပဲပြောတော့အခုနောက်ပိုင်းလောက်တာကတော့ကျွန်တော်မေလ9ရက်နေ့လောက်ကစလောက်တာပေါ့เนาะဆိုတော့ဒါကအားလုံးပေါင်းတစ်လခွဲလောက်အချိန်ပေးရတယ်တစ်လခွဲအတွင်းမှာအချိန်ချင်းလောက်ကကျွန်တော်အားလုံးပေါင်းခုနှစ်ခါလောက်လောက်ကခုနှစ်ခါလောက်ကခုနှစ်ခါလောက်ကအဲ3ရက်ခြားတစ်ခါ9ရက်ခြားတစ်ခါအဲ့လိုသွားရတာပေါ့เนาะဆိုတော့နောက်ဆုံး result ကတော့ဒါထွက်သွားတာပေါ့နောက်ဆုံး result ကဒါနည်းနည်းလေးအသားကျဖို့လိုသေးတယ်နောက်ထပ်နှစ်ပတ်လောက်နေတော့ပိုအသားကျမှာပေါ့နာကျင်မှုကတော့လေသူတို့ကဆရာမမနာဘူးတော်မနာတဲ့နေရာမှာပါတယ်ဒါပေမဲ့ကျွန်တော်ကသူများချက်ပူနာတတ်တာကျွန်တော်ကအကြောက်တာမဟုတ်ကိုယ်နာအောင်လုပ်မအောင်ကြောက်တဲ့သူဆိုတော့လေအာငိုချင်တာထွက်ပြေးချင်တာပေါ့နော်နောက်ခုနှစ်ကြိမ်မြောက်6ကြိမ်မြောက်ဆိုမသွားချင်တော့ဒါစီးကန်ပတ်ပြေးချင်တာဆရာမနဲ့မိတ်တီပြတ်မှာဆိုတော့လေနောက်ကိုမျက်နှာကြီးကလည်းခွမ်းသွားမှာဆိုတော့ကိုယ်မှဆက်သွားတာပေါ့နော်ဒါပေမဲ့သူတို့လည်းတော်တော်တီးခံရပါတယ်တစ်ချောင်းထိုးကွာတစ်ခါ all ဆိုတော့လေဒါပေမဲ့ဟိုလက်ရကြောင်မဟုတ်ဘူးကိုတိုင်ကသူများတဲ့အလိုနည်းနည်း little လေး over တင်းတာကိုကအဲ့လိုပထမရည်ကျင်တာပေါ့နော်ကိုမိုးမိုးနဲ့ပြောတော့ကိုမိုးမိုးကဖုန်းခေါ်လိုက်ကျဟဲ့ရန်အောင်နဲ့နောက်တစ်ယောက်ကတကယ်ရင်တစ်ယောက်ကဟန်ထူးဆန်နဲ့နောက်ပြီးတော့လိုင်လာခန်းနဲ့စူရှိုင်းနဲ့အမျိုးစုံပြောကြတော့ရည်ကျင်တော့အဓိကတက်ခန်းကြောင့်ဖြစ်ပါလိမ့်မယ်နှာခန်းကအဲ့လိုဒီလို sexy lift လေးဖြစ်နေရောလို့ဘာပြောမင်းတွေထွန်းနဲ့မတူပါပဲတော်ပါသေးရယ်ကျွန်တော်ကလေဒီကြိုးထိုးတဲ့အပိုင်းနဲ့နှာခေါင်းပိုင်းတွေကိုမကြောက်ဘူးမကြောက်ဘူးကိုလည်းလှုပ်ဖူးတော့လေဒီနှာခမ်းနဲ့မေးစီးနဲ့လှုပ်တဲ့အချိန်မှာပွင့်လင်းပြောရင်အရန်ဆိုင်ကိုရိုက်တယ်အရန်ဆိုင်ကိုရိုက်တာပေါ့နော်ငါမြုပ်ကြည့်ဘလို့ဖြစ်သွားမှလဲအဲ့လိုဘလို့ဖြစ်သွားမှလဲဘလို့ဖြစ်သွားမှဆိုအတွေးပေါ့မြောက်အရင်ပြောင်းသွားမှလားပေါ့နော်ဆရာမပြောင်းမိမယ်လို့ပြောတာဖြစ်တော့ကြောက်ပြောင်းသွားမှဆိုတော့ကိုကတိရယ်ဒါပေမဲ့ဟိုဒီဘက်ကတစ်ဖက်ကလည်းအရင်ကြီးပြောင်းသွားလို့ရှိရင်ဘာစိုက်ဖက်ဝင်မလဲပေါ့နော်စိုက်ကိုတော့ရိုက်တာပေါ့ရိုက်တာပေါ့ရိုက်နေပဲလှုပ်တာပေါ့လှကျင်တာဆိုတော့အခုချိန်မှာတော့အရန် over confident ပဲအားလုံးကလှတယ်ငယ်သွားတယ်နှုတ်သွားတယ်လို့ပြောကြတာပဲမပြောခိုင်းမပြောလဲပြောခိုင်းတာဆိုတော့လေမပြောရန်လို့ဆိုတော့လှလာလှလာလိုက်လိုက်မေးရဆိုတော့လေအခုချိန်ဒီကတော့သဘောကျတယ်ဟောခေါ်တာကိုယ်ဆရာမကပြောပြီးဆရာမကပြောတယ်ကိုယ်လေအင်းနဲ့အစည်းပေါ်ဒါကကျွန်တော်ကအချိန်ကာလတစ်ခုထိပဲဟိုရှိမှလေဒီဒါရအချိန်တန်လို့ရှိရင်နည်းနည်းငကိုဘက်ကိုပြဖြည်းပြန်ဆိုတော့အင်းနဲ့နောက်ပိုင်းနဲ့အလိုတဖြည်းဖြည်းဟိုပြန်ငကိုရုပ်ပြန်ဖြစ်သွားရင်ဘယ်လိုလုပ်မလဲဆရာမကကျွန်တော်ဟာဆာယုတ်ဆာနဲ့မွေးစားလိုက်ပါလားလို့မွေးစားလိုက်ပါပါဆိုတော့ပြင်ရမှာပေါ့ဆရာမအဲ့လိုပတ်စံစုပြီးတော့ဘယ်တက်နိုင်တော့မှာလဲလို့စမိသွားပြီလေဆိုပြီးတော့ဟိုဟာဖြစ်တာပေါ့နော်ဆိုတော့ဗီဒီယိုကောရင်းနဲ့ပြောပြတဲ့ခါမှာအစာပိုင်းတော့မပြောဘူးနောက်ပိုင်းမှာတော့မတူကိုလည်းပြောရမတူဆိုလည်းလို့ဟဲ့နင်ဟိုတယ်တတိမတယောက်နဲ့တိတ်တူတာပဲနာမည်ပြောမေးပြမှာဆိုတော့လေမေးပြမှာဆိုတော့အခုကတော့အကျင့်နဲ့တဲ့အနေထားပေါ့
အဲကျွန်တော်ကဒီမျက်နှာစပြီးတော့ပြင်နေတဲ့အချိန်ကနေစပြီးတော့အသားမကျခင်အထိကကျွန်တော်ကအနီးကပ်ပုံတော့မတင်ဘူးမိုင်းဒီမှာဆိုလဲအဝေးပုံလောက်ပဲတင်တယ်ပွဲပုံဆိုလဲအဝေးပုံလောက်ပဲတင်တာပေါ့နော်မပြချင်သေးရပါဘူးဆိုတော့အခုရုပ်ပြောင်းသွားတဲ့အာပြောင်းလဲသွားတဲ့ခါကြီးကတော့တော်တော်ပြောင်းသွားတယ်လို့သူများကြီးကပြောကြတာအဲ့တော့မီဒီယာကွင်းနဲ့ပထမဆုံးစပြရဆိုတော့ comment လေးရကြည့်မယ်လေ